KNU ကောတူးလေအုပ်ချုပ်နယ်မြေတပ်မဟာတက်တထုံခရိုင်မြောင်ကုန်းတပ်စခန်းတွင်တပ်ဆွဲထားသည့်ဗိုတင်ဝင်းဦးဆောင်သည့် KNU အမှတ်တပ်မဟာတပ်ဖွဲ့တို့အကြားသဘောတူညီမှုများပြည့်ပြည့်သွားပြီလို့နယ်မြေခန့်စစ်ရေးသတင်းရင်းမြစ်ထံမှသိရှိရပါသည်။ အခုမြောင်ကုန်းတပ်စခန်းမှာနေတဲ့ကရင်နေချားဆောင်တပ်ဖွဲ့နဲ့ကရင်အမျိုးသားလူမျိုးရေးတပ်မတော်တပ်ဖွဲ့နဲ့အခြေဆက်မရှိကြတော့ဘူးလို့သိရတယ်။နေမြေခံကရင်အမျိုးသားလူမျိုးရေးတပ်မတော်တပ်ဖွဲ့ဘက်ကချိန်တယ်မရတော့ဘူး။ကရင်နေချားဆောင်တပ်ကစစ်ကောင်စီစီမှလာစာမယူတော့ဘူးလို့ပြောလာတဲ့နောက်ပိုင်းမှာသူတို့အချင်းချင်းတွေ့ဆုံမှုတရက်ပြုလုပ်ခဲ့ပြီး KNU တပ်မဟာတပ်ဘက်ကကရင်နေချားဆောင်တပ်ကိုမြောင်ကုန်းတပ်စခန်းကိုဖြုတ်သိမ်းဖို့တောင်းဆိုခဲ့တယ်။ ကရင်နေချားဆောင်တပ်ကလည်းလေးဖို့ထားကြောင်မိုင်းလုပ်ွက်ခွင့်ပြုချက်တောင်းဆိုခဲ့တယ်။ KNU တပ်မဟာတက်ကလည်းခွင့်မပြုခဲ့ဘူးလို့ထိုသတင်းရင်းမြစ်ကဆိုပါတယ်။ကရင်နေချားဆောင်တပ်ဗိုတင်ဝင်းအဖွဲ့သည် KNU တပ်မဟာတက်တာဝန်ရှိသူတချို့နှင့်တွေ့ဆုံပြီးနောက်ဟန်တထုံအဝေးပြေးလမ်းမပေါ်ရှိဝမိုင်ကုန်းတွင်ဂိတ်ဖွင့်ကကုန်တင်ကားများထံမှငွေကြေးကောက်ခံနေတယ်လို့သိရပါတယ်။ ခေးဖွင့်တာနည်းနည်းတော့ကြာပြီအစတော့လုံခြုံရေးလို့ထင်ခဲ့တယ်။အခုတော့အဲ့ဒါလိုမဟုတ်တော့ဘူး။အဆင့်ကျော်လာပြီးထင်ရတယ်။အရင်ကအဲ့ဒီမှာဂိတ်ပဲဖွင့်တာလမ်းပိတ်တာမျိုးတော့မဟုတ်ဘူးလို့ကိုမိုင်ကုန်းမှကိုယ်တိုင်မြင်တွေ့ခဲ့သည့်ခီးတဲ့ဆိုပါတယ်။မေလ9ရက်နေ့မှာကုန်တင်ကားတွေထံမှကရင်နေချားဆောင်တပ်ဖွဲ့ကငွေကောက်ခံခဲ့တာကို အဆိုပါခီးတဲ့ကတွေးခဲ့တာလို့ဆိုပါတယ်။သို့တော်အင်စီကားကိုတော့ငွေကောက်ခံတာမရှိဘူးလို့အဆိုပါမျက်မြင်ကဆိုပါတယ်။အဆိုပါဂိတ်သည်ကရင်နေချားဆောင်တပ်က KNU တပ်မဟာတာဝန်ရှိသူခွင့်ပြုချက်ဖြင့်ဖွင့်ထားတာဖြစ်တယ်လို့သိရပါတယ်။ ကရင်ပြည်နယ်ကမမောင်းမြို့တွင်မိုင်းခွဲတိုက်ခိုက်ခံရသည့်စစ်စင်ရေးကုတ်ကဲမှုဌာနချုပ်စကခရှစ်တက်မမူးဆိုင်းမင်းလိုင်တေဆုံးခဲ့တယ်လို့တိုက်ခိုက်မှုမှာပါဝင်သည့်တော်လန်ရေးတပ်ဖွဲ့နှင့်နီးစပ်သည့်သတင်းရင်းမြစ်ကအတည်ပြုပြောပါရယ်။ကရင်အမျိုးသားလူမျိုးရေးတပ်မတော်တပ်ဖွဲ့ဝင်များကအဝေးထိန်းမိုင်းဖြင့်တိုက်ခိုက်တာကြောင့်တပ်မမူးဆိုင်းမင်းလိုင်အပါအဝင် စစ်ကောင်စီတပ်ဖွဲ့ဝင်9ဦးပြင်းထန်သည့်ဒဏ်ရာရရှိခဲ့ကာဒဏ်ရာရသူတွေကနှစ်ဦးမှာသေဆုံးခဲ့တယ်လို့အဆိုပါသတင်းရင်းမြစ်ကပြောပါရယ်။ထိတာကငါးယောက်ရီမှုမိုင်းနဲ့ခွဲခံရတာဖြစ်တဲ့ရက်မှာသူတပ်သားတယောက်သေးတယ်။ဆိုင်းမင်းလိုင်ကနောင်နီမသေးတယ်ဟုကရင်အမျိုးသားလူမျိုးရေးတပ်မတော်နဲ့နီးစပ်သည့်သတင်းရင်းမြစ်ကပြောပါရယ်။ ကမမောင်းမြို့တွင်အကျန်းဖက်စစ်ကောင်စီတပ်မမှုနှင့်အတူတပ်သားတို့မှမိုင်းခွဲတိုက်ခိုက်ခံရပြီးနောက်ကမမောင်းမြို့အဝင်ထွက်ကိုတင်းကျပ်ပြီးစစ်ဆေးမှုများလုပ်ဆောင်လျက်ရှိတယ်လို့သိရှိရသည့်ကမမောင်းမြို့သည်တန်လွင်မြစ်ကမ်းတည်ရှိသည်။တနင်္လာရီတိုင်းတဝဲခရိုင်တရက်ချောင်းမြို့နယ်တွင်သုံးရက်ဆက်တိုက်ပွဲများပြင်းထန်လျက်ရှိရာကျော်စေအကျန်းဖက်ပြူစောတိစခန်းနှင့်ပေဒက်တပ်စခန်းကိုတော်လန်ရေးပူ
ကျွန်တော်တို့ရဲ့ဆက်ဆင်နေကြောင်းပူပေါင်းအဖွဲ့မှဆက်ဆင်ရေးတာဝန်ခံတဦးကပြောသည်။ကရင်မြို့သားလူမျိုးရေးတပ်မတော်ပူပေါင်းတပ်များထိုးဆက်ဆင်တိုက်ခိုက်လျက်ရှိသောဝင်းဝရဲစခန်းမှအကြံဖက်စစ်ကောင်စီတပ်သား၃ဦးသည်ပြီးခဲ့သည့်ဧပြီလတွင်ကတော်လန်ရေးတပ်ဖွဲ့တစ်ခုထံလက်နက်အပြည့်အစုံဖြင့်အလင်းဝင်ခဲ့ပူသည်။ အထင်နာနေသောအကျန်းဖက်စစ်ကောင်စီတပ်ကကုံကြောင်ရေကြောင်လေကြောင်ကြီးရေလေသုံးပြုခုခံနေပြီးလေကြောင်နှင့်လက်နက်ကြီးတိုက်ခတ်မှုများစတိုက်လုံဆောင်နေကြောင်မြေပြင်တော်လှန်ရေးတပ်ဖွဲ့များကပြောသည်။ဒီနေ့ဆိုတဝဲခရိုင်ဝင်းဝစခန်းကိုပူးပေါင်းဖွဲ့တွေတိုက်နေတာ၃ရက်ရှိပြီးအခုဆိုကြေးလေဘက်ဆောင်ပြန်ဖိခန့်နေရတယ်ဟုပူးပေါင်းဖွဲ့တွင်ပါဝင်သည့်စစ်စင်ရေးတာဝန်ခံတဦးကရှင်းပြသည
န်းများဖြစ်ပြီးပြည်ထောင်စုလမ်းပေါ်တိုက်ပွဲများပြင်းထန်နေခြင်းကြောင့်လမ်းပိုင်းများပိတ်ဆို့ကာလက်ရှိတွင်တရက်ချောင်းမြို့နယ်မြိတ်တဝဲလမ်းပေါ်ရှိအကျန်းဖက်စစ်ကောင်စီလက်အောက်ခံကြောက်ဆဲကျေးရွာပြူစောထီစခန်းနှင့်ပဲတဲ့ရွာအကျန်းဖက်စစ်ကောင်စီတပ်စခန်းတို့ကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ပူးပေါင်းတပ်များကစတင်ထိုးစစ်ဆင်တိုက်ခိုက်ခဲ့ခြင်းဖြစ်သည်အဆိုပါစစ်စင်ရေးတွင်ကြောက်ဆဲပြူစခန်းမှပြူစောထီအချို့လက်နက်ချအညံ့ခံပြီးနောက်ရင်းစခန်းကိုသိမ်းယူရရှိခဲ့ပြီးပဲတဲ့ရွာအကျန်းဖက်စစ်ကောင်စီတပ်စခန်းကိုဆက်လက်တိုက်ခိုက်သိမ်းယူနိုင်ခဲ့ခြင်းဖြစ်သည်
ထို့နောက်ဘက်တက်တက်စခန်းနှင့်အနေငယ်သာဝေးသည့်မိထဝဲကားလမ်းဘေးမှဝင်းဝရွာရဲစခန်းတွင်တဆွဲထားသောအကျန်းဖက်စစ်ကောင်စီတပ်ကိုပူပေါင်းတပ်ဖွဲ့များကယနေ့အထိထပ်မံထိုးစစ်ဆင်တိုက်ခိုက်နေခြင်းဖြစ်ကြောင်းပူပေါင်းအဖွဲ့မှစစ်ဆင်ရေးတာဝန်ခံတဦးကပြောသည်။ ကော့ဂရိတ်မြို့တွင်အကျန်းဖက်စစ်ကောင်စီတပ်ကပြည်သူများအားစစ်ဘေးရှောင်နေရာများမှပြန်လည်လာရဲနေထိုင်ရန်ဖိအားပေးပြောဆိုချင်းချောက်မှုများရှိနေပြီးစစ်ဘေးရှောင်နေသူများဖားအံမြို့ရက်ွက်ကျင်းနယ်တွင်အေစရင်ဖြင့်နေထိုင်ခွင့်မပေးတော့ဘဲနေရပြန်ကြရန်အကျန်းဖက်စစ်ကောင်စီခန့်အုပ်ချုပ်ရေးမှုများမှလာရောက်ပြောဆိုမှုများရှိနေကြောင်းကော့ဂရိတ်စစ်ဘေးရှောင်နေသူများကပြောသည်။ကော့ဂရိတ်စစ်ဘေးရှောင်နေသူတဦ
Mari Pony Jangwe Mani Re Duri Le Mani Kaimbu La Pyo Jare. Nyo Bian Jiro Le Miri Lang Thara, Enwe Pao Kho Thara Ne Piani Lu Miya Bu Pini Ra Balu Lo Yam Le Mati Ro Wu Hu. Puto, Kokre Miu Ne Dwe Ma Chetan Bi, Nyaori Miu Batu, Ajan Pasit Gong Si Siku Bo Sang Dai Kai Ne Di, Dai Bue Adwe, Thikai Ja So Mu Miya Pya Ne Di Adwe, Li Jang Bong Jai Mu, Drong Bong Jai Dai Kai Mu, Lenna Ji Miya Pye, พิกัดได้ใครมุ่งหมายสมเด็จพิลูจังติชยาดีกอกรีมิวมีเอาไปโซเฮจิวากูอาจารย์พัศกังสีเด็กกะเหมือนนี่เนี่ยในวัยนี้ตรงนั่นแหละจีพิกัดได้ใครบงเจบีน่ะยืนสิจังเหรอเดียกันเพื่อวิ่งเอาสีนิ่มมุ่งพิลูบีที่ตาแข็งยาดาชัวรูดารายเพื่อสลับพันสีท่าจังสีเย็นเนี่ยมีแต่เรียนเยี่ยมยาอยากมันนี่ก็อาจารย์พัศเด็กกะตรงเนี่ยบงเจบีว่าเอ็นวีมีชูเปียสีเลย นั่นน่ะจีรีอยู่อะไรเปียเทเลยปีรอสิจ้างเวลาไปลูเรพันเลยเวรีช่วยเรฟงเรลูอยู่เลยแต่ช่วงสุดท้ายก็อยู่อะไรกูเปียมันลูไปเตะบุอะคู่มันแน่ที่พิกัดอะไรสักสิ่งเลยหูสิ่งนี้มีแต่เรื่องยิ่งมีตะคู่กับเปียดีเจ้าเมียอามีชอบพิเศษเนี่ยที่ตาเขมียอาตะพิเศษลูดาลายพิเศษพันสีข้อสังทาเจ้าเมียอาเนี่ยจริงพิลูจูลงเลยดีอาจารย์พิเศษกังสีมีเป็นสิจ้าเมียกูไปสู้พิจารณาได้ใครเลยสิจ้างกี่ยิ่งมีตาลุ่มยาวยิ่งเต็มรอมหาไม่ปู
ไต้หวันพิบัวจีไม่ใช่เว่เกอเอ็นยูตังอูเขยายแต่นามยูเน่เบกาลีกูจีอยู่อะไรตัวมีล่างอายเน่เนี่ยเน่ลีนายวินเจนเว่จำพัสสิกังซีจะได้เลยมาปงดีลีลงเพียงละกังตะโคเรจีอยู่เร่ปงเนลงเพียงละกังปงเจ้าได้ใครเข้าใจพิจารณาเนี่ยมีการเกอเอ็นยูตังวินสิ่งตัวอุกาเปลี่ยดี อาจารย์พัสสิกังสีทานาโจเฉยชายาในบีโรกังสีเนมีเนมีดีเกย์ยูกันยิ้มยูตาสีองเทิงชงเนมีตังอุเคียนเดมฮะในด้วยไต้หวันพิบัวจีไม่ใช่เว่อาจารย์พัสสิกังสีเดมมาในจังเพ่ปงเจไต่ตีอัตวัดแต่ลีเนยเอเวคลีเนตอูเตซงบีเลอูเดียยาสีจังตียาดี อาจารย์พัสสิกังสีเลี้ยงปงเจไต่ไข่หมูจังพยายามสิโกจังสาวเน่ลุงเนี่ยเองช่วยเนี่ยเงี้ยที่ไก่ตัวเดียวเลี้ยงไต่ไข่หมูทำแม่พิโรลามีกูเลยที่ตาแข็งเป็นมาสวยเนี่ยจ้าจังตียาดีเกย์เอ็นยูเทิงโชติเนี่ยมีมีอะไรไต้หวันพิบัวจีไม่ใช่เว่อาจารย์พัสสิกังสีเดินมาเลี้ยงไต่ไข่หมูปูหมูลูกสาวลาเลี้ยสิบีลุงเนี่ยเองสาวบาดายสาวเนี่ยเจียยสาวมีกูเลยจิ้มมาท่าไต่ไข่แข็งยามหมูมีลาจังเกย์เอ็นลุงหมูเพื่อสิมีอี
Katong kiyang jai to nemi ye sakhan ma ne thien ye tet phwe ni yao thien ye tet phwe win ne u a a chan phat sit kaung si ga phi tu ga kwe ye tet phwe win cho ne a sat sat shi di hu so ga me la 9 ye ni ga phan si twa chang ye sakhan ne ni sat ti tadin ye mye ma ti ya di tho a tu phi tu ga kwe ye tet tin nan tet yan yao shi ni di hu so ga a myo thami de u ne myo da 3 u a chan phat sit kaung si ga phan si kae de lo a chan phat mu tai phye ye pou ma phye a mu phwin le a ye yu kae chang le di ta rin tadin ye mye mya ma ti ya di
มุ่งพินิษฐ์ยุ่งในชั่วโรยปีตุกากวยเต็นเนสสัตว์ทพีอาจารย์พัศกังสีพันธ์สีขันลายาดูเนียเนธาดวงสีเนบีอันยาสุมาอาจารย์พัมูได้เพียบบ่มามยาเพียอมุ่งพูนขันทายาดีจะเพื่อเวเนอุลงกูอาจารย์พัศกังสีกาใจทุนเนมีเอสขันเวดวงสีเนดีเจ้าแม่นิเนบังกาปีตุกากวยเต็นเนสสัตว์ดีหูสูกาเฮาเตียเวียวพันธ์สีตัวจิมพีและสีเรนสิจอยดูปูสังเทิงเทิงทาดีหูนิสัตว์ดูดูกาเปียวดี ผู้ใหญ่จะเผยว่ามีพันธุ์สีทิ้งทิ้งขยะบีน่าเสียดายเต็มใจกูมุ่งมีปัจจัยอยู่เลยอาจารย์พัศกังสีเป็นมาแต่ทรงเดียทุกอย่างท้าเจมสีดีบ้ามุ่งพินิจสุดจะอาณาเต็มดีน่าไปลงจงเย่จังพิอายุอาจารย์พัศกังสีก็มีปีตัวใบเลี้ยมยาเรนเสียเย่ลูกสาวยงดามก็ทั้งปู่มูมุ่งมุ่งก่อเย่สามีนามาเตสินั่งเย่เตจ้าลูกชายมูตอนเย่เอียสุญญาเนสันเวมูรูพีสุดสวยพันธุ์สีขยะดูมีปีอะไรสีนี้เตพีตัวลาดรีทานี ยาจังที่ตาเขมยากะสูทาดีตุลูฟงเนมาปีตุกากวยเตจุยเนตุยเนตุยใหญ่ทาเรปงนุยเลตุยตัวเรลูเปียวเรเยสคันเนมาลาสบีพันตัวระทับพันโบชิดีเรลูเลสตาเรกะเปียวดีเรหูเยสคันเนนิสตุมิวดากะเปียวดี